MGM의 초보가 마신 တရားလွှတ်တော်ရှင်းနေဥက္ကိုနီကိုလှုပ်ကြံပြတ်သက်ခဲ့တဲ့ပြစ်မှုမှာပါဝင်ပတ်သက်သူအားလုံးကိုအမြင့်ဆုံးပြစ်ဒဏ်ချမှတ်ဖို့တရားလိုရှင်းနေတွေကဓိကနေ့မှာရာဇဝတ်အထူးအယူခံတင်သွင်းလိုက်တာပါမြို့သားဒီမိုကရေစီအဖွဲ့ချုပ်NLD ပါတီရဲ့ဥပဒေအကြံပေးလဲဖြစ်တဲ့ဥက္ကိုနီလိုထင်ရှားသူတူဦးကိုရန်ကုန်လေဆိပ်ကအများပြည်သူမြင်ကွင်းရှိမှာကြိုတင်ကြံစီလှုပ်ကြံရဲတဲ့ကိစ
ကျွန်တော်တို့ကဟိုဒီလိုမျိုးကိစ္စမျိုးတွေနောက်ဘယ်တော့မှဖြစ်မလာအောင်เนาะ လူမျိုးပေါ်ကျူးလင်းကြံနေမှုတွေတားလို့ရအောင်တိတဲ့အဆင့်မှာဖြတ်လို့ရအောင်ဖြစ်လာခဲ့လို့ရှိရင်လည်းအခြေအနေတွေဘယ်လိုလဲဆိုတော့ကျွန်တော်တို့ဒါပြပြသားသားနဲ့ပြောလို့ဆိုလို့ရအောင်နောက်နမူနာရစေဖို့အတွက်ကျွန်တော်တို့ကအများပြည်သူဆိုင်ပြဿနာတွေနဲ့ကျွန်တော်တို့မြင်တဲ့အတိုင်းတင်တာပါဥက္ကဋ္ဌကိုအနီးကလှုပ်ချံပြတ်သက်ပြီးထွက်ပြေးတဲ့အချိန်မှာလိုက်လံတားဆီးတဲ့အငားရင်မောင်းကိုနေ
အောင်ဝင်းသောကိုလွတ်မြောက်အောင်ကူညီပေးခဲ့တဲ့အောင်ဝင်းထုံးကို1003နှစ်နဲ့လှုပ်ကြံမှုအတွက်ငွေကြေးထောက်ပံ့ခဲ့သူလို့စွဲချက်တင်ခံရတဲ့ဇေယျဖြိုးကိုတော့ပုံမှန်ပြောင်းပြီး1005နှစ်ပဲရန်ကုန်မြောက်ပိုင်းခရိုင်တရားရုံးကချမှတ်ခဲ့တာပါကျူးလွန်သူတွေကိုပြစ်ဒဏ်အသီးသီးချမှတ်ပြီးတဲ့နောက်မှာအမြင့်ဆုံးပြစ်ဒဏ်တွေပြင်ဆင်ချမှတ်ပေးဖို့အတွက်ရန်ကုန်တိုင်းတရားလွတ်တော်နဲ့ပြည်အောင်စုတရားလွတ်တော်ချုပ်တို့မှအယူခံတက်ခဲ့ပေမဲ့ပယ်ချခံခဲ့ရပါတယ်ဒါကြောင့်ဥပဒေကြောင်းအရနောက်ဆုံးအခွင့်အရေးဖြစ်တဲ့အထူးအယူခံတက်ဖို့တရားလိုရှေ့နေတွေကကြိုးပမ်းလာကြတာပါအငှားရေမောင်းကိုနေဝင်းမိသားစုရဲ့ရှေ့နေဖြစ်တဲ့ဥရောပဆောင်းအောင်ကလည်းအဝင်းထုံးကို1003နှစ်ပဲချမှတ်ထားတဲ့အပေါ်ပြန်လည်သုံးသပ်ပေးဖို့အထူးအယူခံတင်သွင်းထားပါတယ်ရန်ကုန်မြောက်ပိုင်းခရိုင်တရားရုံးဟာကျူးလွန်သူတွေအပေါ်ကနဦးဆွဲချက်နဲ့မသုံးသပ်ခဲ့ပဲတက်ညာတဲ့ပြစ်ဒဏ်ကိုသာပြောင်းလဲချမှတ်ခဲ့တယ်လို့ဥရောပဆောင်းအောင်ကပြောပါတယ်နေ့အတစ်ကိုပြောင်းပြီးတော့တက်တာတဲ့ပုံမှန်ကိုပြောင်းပြီးတက်ညာတဲ့ပြစ်ဒဏ်ကိုချတာဟာမြန်မာနိုင်ငံရဲ့တရားစီရင်ရေးမှာတရားဥပဒေစိုးမိုးရေးကိုအတွက်လိုအပ်ချက်အုတ်တချက်လတ်သွားတယ်လို့ကျွန်တော်တို့ကယုံကြည်တဲ့အတွက်ဆွေးကြအတိုင်းပြန်တင်ပြီးတော့ထိုက်တဲ့နဲ့ပြစ်ဒဏ်ကိုဆောင်ရွက်ဖို့အတွက်ကျွန်တော်တို့အထူးအယူခံဝင်တာပါအခုတင်သွင်းထားတဲ့အထူးအယူခံနဲ့ပတ်သက်လို့တရားခံရှင်းနေတွေနဲ့တွေ့ဆုံမေးမြန်းခွင့်မရခဲ့သလိုပြည်အောင်စုတရားလွတ်တော်ချုပ်အနေနဲ့ဒီအထူးအယူခံကိုလက်ခံကြားနာဖို့ရှိမရှိဘယ်နေ့မှအမိန့်ချမယ်ဆိုတာကိုလည်းမသိရသေးပါဘူးအင်ဒိုနီးရှားနိုင်ငံမှာပြုလုပ်တဲ့ Senior Leadership Program တက်ရောက်ပြီးမြောနိုင်ငံကိုပြန်လည်ရောက်ရှိလာတဲ့ဥက္ကိုနီကို2019ခုနှစ်ဇန်နဝါရီလ29ရက်နေ့ကရန်ကုန်လေစိတ်မှာလှုပ်ကြံခဲ့တဲ့အမှုမှာအဓိကကြိုးကင်သူလို့ရဲတပ်ဖွဲ့ကထုတ်ပြန်ထားတဲ့အောင်ဝင်းခိုင်ကိုတော့ဒီကနေ့အထိဖမ်းဆီးရမိခြင်းမရှိသေးပါဘူးခင်ဗျာ